ော့တယ်ကျွန်တော်တို့ CDM ကတ်တောင်မှဟလာဒီဒီတိုင်းဟိုပါပေါ့နေရာတိုင်းမှမရနိုင်တော့ကျွန်တော်တို့အချိန်ခွဲပြီးတော့ထုတ်ရတာတွေအတန်တန်နဲ့ထုတ်ရတာတွေရှိနေတာပေါ့နော် e-banking နဲ့မလုပ်နိုင်တဲ့ဟလာဒီ cash back ပေးရတဲ့လူတွေကြတော့လေကျွန်တော်တို့ခဏပြောလို့တော့ဟိုအတန်တန်နဲ့ပဲရှိနေတာပေါ့နော်ဟို account transfer တွေနောက် online မပေးနိုင်ဘူးပေါ့နော်အဲ့ဒါတွေကလည်းအခုအချိန်ကြီးတော့ပေါ့အဲ့ကြောင့်မို့ဟိုကုန်သွယ်မှုလုပ်ငန်းတွေရောခဏပြောလို့ဟလာဒီစားသောက်ပုံနဲ့ပတ်သက်တဲ့ဟလာဒီဟိုပေးသက်ချေရတဲ့စနစ်တွေအသာအပေါ်တော့ဆိုတော့ပြောပေါ့နော်ဒီ delivery နဲ့ online ပေးတာတွေအသာပေါ်တော့ဟလာအဲ့ဒါရှိပါပြီပေါ့နော်။ဒါနဲ့ကျွန်တော်တို့ဘယ်လိုပြောလို့ပေါ့။ဒီလူအားနဲ့ပဲဆက်ပြီးတော့ပြရဟာ။လုံးဝနဲ့အချိန်ကူပြီးလောက်အောင်ဆက်လုပ်ပေါ့။ဆက်ကလည်းကျွန်တော်တို့ကအပြန်လန်းညီနိုင်ရမယ့်အပိုင်းလေးတွေရှိတယ်လို့ခင်ဗျာ။ဒီကတော့ဟိုလာတူရဲ့ရန်ရာကိုဒီကထားတာပဲလေ။ဟိုအခုစီဒီကံကလေ။ဒါပေမဲ့တစ်ခါတော့တူရဲ့အလားဟိုရန်ရန်နဲ့ဆက်နွယ်နေတဲ့ဟလာအခုလိုပေါ့နော်ဒီကပ္ပန်တို့နောက်ဒီကတည်းက clearance လုပ်တဲ့အပိုင်းတွေနောက်ကဘန်နဲ့ပတ်သက်တဲ့ဟလာဒီ payment တွေ online payment တွေဒါတွေကတော့ private bank တွေနဲ့မှဆက်ဆက်နေရတာကြတော့လေအဲဒီပိုင်းတွေကိုတော့ဟလာဒီကနေကအများများရှိကြတာပါပေါ့နော်ဒါဒီဟာတွေကတော့ခုနပြောလို့ပေါ့ကျွန်တော်တို့ဒီရင်းမိုက်ပြည်နေတဲ့တာအခုကျွန်လည်းထားတယ်ဖြစ်လို့ဆက်ကလည်းကျွန်တော်တို့ဇေဝနှစ်ဖက်ပြန်လဲတယ်ဒီလိုဖြစ်တဲ့အခိုင်အမာတွေရှိကြတယ်ရှိတယ်တော့ဒီရေးရှိဒီလိုရဲ့တောင်းခံတဲ့ဟိုလည်းဖြစ်ကြတဲ့အမြင်ကြီးပါတယ်ဒီလိုဖြစ်သွားတဲ့အကြောင်းကျွန်တော်တို့နိုင်ငံရဲ့ initial တော့ဟုတ်တော့မကောင်းဘူးပေါ့နော်နိုင်ငံကလည်းစီးပွားရေးမှုတွေရှိတယ်ကျွန်တော်တို့ဒီတော့လည်းဆိုရင်နိုင်ငံကဟာလား awareness ကြောက်ရှိတယ်ဒါပေမဲ့ဟိုကြောက်ကြမှုနဲ့ပုံစံနဲ့ဒီလိုပေါ့နော်ကျွန်တော်တို့ဟိုဒီနိုင်ငံရဲ့ပုံမှာဒီမှုတွေနေသွားတာလေ set တွေတိုင်းမှာဒါပေမဲ့တို့ရဲ့စိတ်ဓာတ်တွေတော့ဒီလူတွေရဲ့အားကိုတော့ဒီအပြစ်ပြကြတယ်เนาะခြားနိုင်ငံတွေနဲ့တော့ဒီလိုကျွန်တော်တို့ခြေရတကယ်လူငယ်လူငယ်တွေပေါ့နော်နောက်ချိန်ပြီးတော့ဟိုကျွန်တော်တို့လူအားလုံးအားလည်းဒါဟာလည်းတကယ်ရောရှိကြတာအားတော့ကျွန်တော်တို့အထောက်ပံ့ရမှာဖြစ်ပါတယ်နော်ဒါတော့ဒီတိုင်းမှာခုနပြောလို့ပေါ့ decision maker ပိုင်းနေရာလဲဒါအချိန်မှာဒီနှစ်ဖက်ဟာတောင်းမှမှုတွေ short เนาะအားလုံးပြည်သူရဲ့အကျိုးတက်ကိုပြည်ပြီးတော့အဖြစ်အပျက်ကောင်းရှာလဲဆိုတော့ကျွန်တော်တို့နိုင်ငံရာပုံရိပ်ရလဲတကယ်ကောင်းရမယ်ကျွန်တော်တို့အားလုံးလည်းပြန်ပြီးတော့ဟိုအရှင်ရနေတယ်ကျွန်တော်တို့နိုင်ငံရဲ့ဟာပြီးွားရေးဟာဆက်ကနိုင်ငံရဲ့ပုံရိပ်ဒီကြီးသွားလုပ်ငန်းတွေအားပြန်ပြီးတော့ဟာဟိုအချိန်တူမြန်မာကောင်းပေါ်လာမယ်ကျွန်တော်တို့ပြောလိုက်ရပါတယ်ဒီအချိန်ကြီးကြတဲ့ဒီစိုက်ပွဲကြီးကပြီးဆုံးသွားမယ်ကောင်းမှုတော့အဆုံးသတ်သွားမယ်ဆိုတော့ကျွန်တော်တို့အားလုံးကဟိုရေရှိကြပါမှာကတော့တပူပေါ်တပူဆင့်ပေါ့ကိုဗစ်ကာလကြောင့်ကိုဗစ်ကာလဖြစ်လို့ဆိုပြီးတော့နေတူကဝမ်းရေခက်ခဲတဲ့သူတွေရှိခဲ့ကြသလိုအခုအချိန်မှာဒီစေအနာရှင်အစိုးရကိုစန့်ကျင်စန္ဒပြတာတွေကြောင့်ဒီကိုရဲ့နေတူကဝမ်းစာရှာနေကြတဲ့သူတွေတကောနောက်ရဖြစ်လာတာမျိုးတွေရှိလာတဲ့အခါကျတော့သူတို့တွေကိုတနာမိတယ်နောက်တစ်ခုကဘာဖြစ်လာမလဲဆိုတော့အဲကုနဘောက်လုတဲ့သူတွေပေါ့နော်ပုံမှန်ဝင်ဝင်ရှိတဲ့သူတွေအဲအခြေခံလူရန်းစားတွေလည်းမဟုတ်တော့ဘဲနဲ့ခုမှအပြင်ကုမ္ပဏီတွေဝန်ထမ်းတွေအစိုးရဝန်ထမ်းကိုခဏမိထားလိုက်အောင်ကုမ္ပဏီတွေတခြားသောလုပ်ငန်းစီးပွားရေးလုပ်ငန်းအငယ်တွေအလက်တွေသူတို့တွေမှလည်းထိခိုက်လာတဲ့အခါကျတော့အဲ့ကုမ္ပဏီအငယ်တွေအလက်တွေစီးပွားရေးလုပ်ငန်းတွေကဝန်ထမ်းတွေကိုလည်းထိခိုက်လာလိမ့်မယ်သူတို့တွေကတခါအခုဆိုရင် ATM တွေကပတ်စံထုတ်ဖို့အဆင်မပြေဘူးနောက်တစ်ခါဘဏ်တွေမှာသွားပြီးပတ်စံထုတ်ဖို့အဆင်မပြေဘူးလက်ကပေးဖို့တွေအဆင်မပြေဖြစ်လာလိမ့်မယ်ဟိုစစ်အစိုးရကြောင့်တိုင်းပြည်အတွက်ကိုအများကြီးအနောက်ရှက်ဖြစ်တယ်တိုင်းပြည်ရဲ့စီးပွားရေးကိုအနောက်ရှက်ဖြစ်တယ်လူမှုရေးကိုအနောက်ရှက်ဖြစ်တယ်ဆိုတော့လက်ခံတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲဆန္ဒပြတဲ့အချိန်မှာကိုပြည်သူအချင်းချင်းပြန်ပြီးတော့ဒုက္ခပေးတာမျိုးမဖြစ်ကြစေချင်ပါဘူးတက္ကအာနာသိန်းတဲ့အတွက်ကြောင့်အနာသိနေပဲပြောအနာသိနေပဲပြောပေါ့နော်။မြန်မာနိုင်ငံရဲ့ဒီစီးပွားရေးလုပ်ငန်းတွေကတော့အများကြီးထိခိုက်မှာပဲ။အနည်းနဲ့အများလို့ဟိုပြောရမှာတဲ့ကုလေအများကြီးထိခိုက်မှာပါ။အဲ့တော့အလွန်ကိုကိုတို့ဆိုအလွန်ကိုကြေကွဲမိတယ်။ဒီပြီးခဲ့တဲ့ဆယ်နှစ်တာကာလတွင်ပေါ့နော်ဦးသိန်းစိန်အစိုးရလက်ထက်ကဒီဘက်မှာ NLD အစိုးရလက်ထက်ကတည်ဆောက်လာခဲ့တဲ့နိုင်ငံကနဲ့ဟို open market
economy အနေနဲ့ထိဆောက်လာခဲ့တယ်နောက်ပြီးနိုင်ငံတကာကနေလာပြီးရင်းနှီးမြှုပ်နှံမှုတွေလာခဲ့ကြတယ်အဲ့ဒါတွေအကုန်လုံးကအခုတော့လေဟိုတခဏအတွင်းချင်းကိုပဲရိုက်ချိုးလိုက်တယ်လို့ဖြစ်သွားပြီးတော့နောက်သိမကြခင်မှာမြန်မာနိုင်ငံနဲ့စီးပွားရေးဆက်ဆံဖို့အတွက်ပေါ့ခက်ခဲလာကြလိမ့်မယ်ဆက်ဆံမဲ့သူတွေကတော့ဥမာတရုတ်လိုမျိုးတော့ရှိမှာပေါ့ရုရှားလိုမျိုးတော့ရှိမှာပေါ့ဒီနားကအိန္ဒိယချင်းနိုင်ငံတွေကတော့မတက်တာလို့မကောင်းတာလို့ဆက်ပြီးတော့ဆက်ဆံနေကြမဲ့သူတွေရှိမှာပေါ့အဲ့လိုမျိုးရှိပေမဲ့တကယ်တမ်းနိုင်ငံတကာနဲ့စီးပွားရေးဆက်ဆံမှုဟိုအပြန်အလှန်စီးပွားရေးဆက်ဆံမှုတွေအများကြီးကျော့ကျသွားလိမ့်မယ်နောက်ပြီးတော့နိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတော့အများကြီးကျော့ကျသွားလိမ့်မယ်လို့မြင်မိပါတယ်